ဤနယ်ထန်တလန်မြို့ကိုအောက်တိုဘာလ29ရက်နေ့မှာစစ်ကောင်စီရဲ့လက်နက်ကိုင်တပ်တွေကချက်မှန်မီးရှို့တာကြောင့်အင်ဂျီ100ကျော်လောက်မီးလောင်ကျွမ်းသွားပြီလို့ဒေသခံပြည်သူတွေစီကနေသိရပါဗျ။ထန်တလန်မြို့ကိုတောက်ကြာနေမနက်17နာရီလောက်မှာစစ်တပ်ကဒုတိယကြိမ်ချက်မှန်မီးရှို့တာကြောင့်နေအိမ်100ကျော်လောက်မီးလောင်ကျွမ်းသွားပြီးတော့မြို့လုံးကျဘေးလွရကိုထွက်ပြေးနေကြရတယ်လို့ထန်တလန်မြို့ကတယောက်က DBB ကိုပြောပါတယ်။တောက်ကြနေမနက်ပိုင်းကနေညနေပိုင်းထိစစ်အုပ်စုတပ်ဖက်ကထန်တလန်မြို့ကိုလက်နက်ကြီးတွေနဲ့စစ်တိုက်ပစ်ခတ်ပြီးမီးရှို့ဖျက်ဆီးတာကြောင့်ခရီးရန်ဖျားကြောင်တကြောင်အပောင်းဝင်နေ100ကျော်လောက်မီးလောင်နေပြီးတော့လက်ရှိအချိန်ထိမီးမငြိမ်သေးဘူးလို့ဆိုရတယ်။ပြီးခဲ့တဲ့လမှာပထမအချိန်မီးရှို့ကလေးကမြို့ပံပြည်သူတွေဟာဘေးလွရာကိုပြေးနေရလို့မီးငြိမ်သက်မဲ့လူလည်းမရှိဘူးလို့ပြောပါရတယ်။ထန်တလန်မြို့မှာတက်ဆွဲထားတဲ့စစ်တပ်နဲ့ CNF တပ်ဖွဲ့တွေမနက်ပိုင်းကအပြန်အလှန်တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီဘက်ကအထိနာလို့မိရှို့ကြတာလို့လဲဆိုပါတယ်ထန်တလန်မြို့မှာပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ကမိရှို့ဖျက်ဆီးတာကြောင့်နေ20လောက်မိလောင်ကျွမ်းခဲ့ပြီးမိကြီးတက်ဖို့လာတဲ့အသင်းဦးဆရာတယောက်ကိုလည်းတနက်နဲ့ပြစ်တတ်သွားတယ်လို့သိရပါတယ်